来呀？别，二叔比哟。哎呀，老人家嘛，买买台来的啦。啊？你你买买台嘛哩？米啊，来买也来没有？哎呀，太急了，我买不买？那这也来没米啊？呀，先别扒了。是扒呀，铺那那里都来，那我过来。几百啦？给呀，米啊，我买台来包皮。呀 ，OK， 阿德拉比。你买台来着？嗯，台来台来。ยาบีเนาะยาบีฮอร์โมนมันปริตะเนี่ยอะลุมิงลาบาครับเนี่ยจารุฮอร์โมนมันอภเวดาฤสิทธิ์ဝင်စားဖို့ကောင်းတဲ့နေရာတွေတကယ်ကိုတရေတစီ၆လမ်းမှုတွေကြုံတွေ့ရတဲ့ဆိုတဲ့နေရာတွေကိုဒါမသွားဖြစ်တာတော်တော်ကြာပြီဗျာဘာလဲဒါကျွန်တော်တို့ပြန်ပြီးတော့လူမျိုးနေရာတွေသွားပြီးတော့စူးစမ်းလေ့လာမယ်ဆိုတော့ဒီထက်မှလည်းတော်လေးကိုတက်ကြွနေဗျာတော်လေးကိုလည်းစူးစမ်းလေ့လာခြင်းစိတ်တွေပေါ်နေရပေါ့ဟုတ်ပါတယ်ပြီးတော့ဒီနေရာကအရင်တစ်ခေါက်သွားတဲ့နေရာတွေနဲ့မတူတဲ့အတွက်ကျွန်တော်တော်တော်လေးစိတ်လုရှားတယ်ပြီးတော့ဒီမှာကျွန်တော်တို့အဖွဲ့ဘယ်လိုမျိုးထူးခြားမှုတွေဖြစ်မလဲဆိုတာကိုလည်းအရင်ရင်ခုန်နေပါပြီဒီညတော့ဒီထက်မှတော့တော်လေးကိုသွားခြင်းနေပြီသွားခြင်းနေပြီဟုတ်တယ်ဟိုကိုမိုင်တို့ပြောသလိုပဲမသွားရလဲကြာပြီဆိုတော့လေဒီတစ်ခေါက် handling ကပို့ပြီးတော့လဲစိတ်လုံရှားရဲ့ပြီးတော့ဒီအတွက်ပေါ့ဂျိုတင်ပြင်ဆင်ထားရည်လဲရှိပါတယ်ဂျိုတင်လေ့လာပြီးတော့သွားမယ့်နေရာရဲ့တကယ်စိတ်ဝင်စားဖို့ကောင်းတဲ့အချက်လက်တွေကိုစူးစမ်းထားတာပေါ့ဒီခေါက်ကကျွန်တော်တို့ကအရင်လိုဒါတင်းချိုင်းနေဒီဆိုတင်းချိုင်းနေကျွန်တော်သွားတယ်အဲ့ဒီနေမှာကျွန်တော်သွားပြီးတော့စောင့်ကြည့်ရပါတော့။ဒီခေါက်ကတော့ကျွန်တော်တို့၃ယောက်လည်းအဲ့လိုမျိုးနေရာတွေထက်နောက်ထပ်ဘယ်လိုမျိုးထူးခြားနေရာတွေရှိအောင်လဲဆိုလေ့လာရတဲ့အခါမှာဒါရန်ကုန်မြို့ပြင်ကစေယုံတစ်ခုစေယုံတစ်ခုကျွန်တော်တို့ဒါတည်ထားတယ်ပေါ့စေယုံတစ်ခုကဒီစေယုံကြီးကတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းနေဗျ။ဟိုအဲ့လိုမျိုးပရာလောကဝိညာဉ်လောကနဲ့ပတ်သက်ပြီးတော့လည်းတော်တော်နာမည်ကြီးနေပါတော့။အဲ့တော့ကျွန်တော်တို့၃ယောက်အဲ့စေယုံနဲ့ပတ်သက်ပြီးတော့အချက်အလက်တွေရှာဖွေရပြီးတော့၃ယောက်သဘောတူပြီးတော့ဒီစေယုံကိုဒါအခုလာဖို့ဆုံးဖြတ်လိုက်တာပါဗျ။ဟုတ်ဟုတ်တယ်ဒီစေယုံကြီးကဒီပတ်ဝန်းကျင်လူတွေပြောရတယ်တော်တော်လေးတော့ခြောက်ခြောက်ကိုတော့ကောင်းတယ်။ပြီးတော့သူကထူးခြားချက်တွေကဒီမှာဒီစေယုံကဝန်ထမ်းနေဆိုလို့ရှိရင်ဒီသူတန်းရှိလုံးနေအချိန်တွေမှာသူတို့နောက်ကသပင်ကိုဆွဲတာမျိုးတွေပြီးတော့ခေါင်းပုတ်သွားတာမျိုးတွေဖြစ်ဖြစ်တွေလည်းရှိရပြီးတော့ဆ iam မိုက်ဆိုလို့ရှိရင် night duty ကြရဆ iam မိုက်ဆိုသူတို့ခြောက်တွေဆွဲသွားတာဂရင်မောင်းနေဆွဲချတာတော့ရှိရပြောတယ်။ကျုံတယ်လို့ပြောတယ်တော်တော်လေးတော့စေယုံစေယုံကတတန်းဟိုကျောင်းတိလောက်ဆိုရင်ကြားလောက်ပေါ့နှစ်80လောက်ရှိပြီလို့ဟုတ်တယ်ဟုတ်တယ်နှစ်80လောက်ရှိပြီဆိုတော့တော်လေးတော့ကြာနေပြီစေယုံကတော်လေးတော့ဟောင်းနေပြီပေါ့ဒါပေမဲ့ဟိုအခုပြန်ပြီးကြားရတဲ့တင်းနေရဆိုရင်စေယုံကနှစ်80လောက်တော့ရှိပြီဒါပေမဲ့လုံငယ်တဲ့တနှစ်နှစ်နှစ်လောက်အတွင်းမှာမှအဲစေယုံကဟိုစေယုံလာတက်တဲ့လူတွေမရှိတော့တာရှိတော့တာရှိတော့တာဆိုတော့ဘာကြောင့်လဲဆိုတော့ကျွန်တော်စုံစမ်းတော့စေယုံကိုလာတက်ကြတဲ့လူနာတွေကိုစေယုံကစေယုံမှအကြီးကျယ်မချွတ်မလို့တဲ့ဒီတရေသစင်နန္နာဘဝတွေက၆လမ်းမှုတွေပြုလုပ်တယ်လို့ပြောတယ်အဲတော့ဒီလိုချောင်းလက်မှုတွေကြုံတွေ့နေရတယ်ဆိုတာတကယ်လားပေါ့ကျွန်တော်တို့အဖွဲ့ကဒါယူလာပြီးတော့ဒီညစောင့်ကြည့်ခေါင်းပါပေါ့နော်ဟုတ်ပြီးတော့ဒီတစ်ခေါက်ကလည်းအရင်ချက်လည်းနည်းနည်းပို့ပြီးတော့ကြောက်တယ်လို့မျိုးခံစားရတယ်ဘာလို့ဆိုတော့အရင်ကအင်းနေပါရဲ့ပဲတော့ဆိုတော့အင်းကြတော့ဒါအပေါ်ထက်အောက်ထက်ပဲရှိရလေချန်လေချန်လေပုံမှန်ဟုတ်တယ်အရင်မကြီးအခုကစေးယုံကြီးဆိုတော့အကျယ်ကြီးပဲဟုတ်တယ်အကျယ်ကြီးပဲနေရာတွေကလည်းနာမည်ကြီးတဲ့နေရာတွေအများကြီးပဲ၆ခုလောက်ရှိမယ်နော်နေရာတွေကကျွန်တော်ကြားကြားတော့ဆိုတော့တော်တော်နာမည်ဟိုကြီးတဲ့ဟိုနေရာတွေအများကြီးပဲပြန်ရင်ဟိုရေခဲတားကြီးတို့ရေခဲဒီဟိုရေခဲရေခဲရုံတို့ပြောတာဘွားမီးရေတာဘွားငန်းနေပြီးတော့အဆောင်တစ်ခုဆိုလဲလူနာလူနာမရှိတော့ပါဘူးလူနာအဲဆိုတော့အဲ့အဆောင်ကတော့နာမည်ကြီးတယ်လို့ပြောတယ်အဲ့တော့အဲ့နာမည်ကြီးတဲ့နေရာတွေကိုကျွန်တော်ဒီညလူခွဲပြီးတော့ကျွန်တော်သွားပြီးတော့ဆောင်ကြည့်လေးလာမှာလူခွဲပြီးတော့သွားမှာလားလူခွဲတင်လာမှာခွဲပြီးသွားမယ်နေရာအများကြီးဆိုတော့လေအဲ့ဆိုကိုမိုက်တရသွားမယ်ဆိုရင်မြာကိုမေဆောင်နေတယ်။ဟုတ်ကဲ့အဲ့လိုသွားလိုက်လေ။နေရာသွားလိုက်။ဟုတ်ဆော။အဲ့ဆိုဟိုဘာဖြစ်ရင်အဲ့ဟိုဟာဒီအချမ်းလေးပေါ့ဆာဘာလေးမှာဟိုဘာမျိုးပဲဆောင်သွား။ပဲဆောင်လား။ဟိုဟာကော်ရီဒါသွားဆိုတာလေးကြီးလိုက်မယ်။ဟုတ်နော်။အဲ့ဆိုရှင်။အဲ့ဆိုအဲ့လေးအရင်သုံးလိုက်မယ်။လုံးကြီးမှာလိုတဲ့ပစ္စည်းတွေပါညာဒံမီးတွေပါလေးပြန်ယူတက်ပြီးတော့ iPhone လို့ပါနော်။အဲ့ပြန်ယူလိုက်နော်။ Okay ။အဲ့ဆိုရင်ဒီနားနေဆောင်ကနေပြီးတော့မင်းနဲ့ဖူဖူနဲ့ကဒီဘက်ကိုသွားလိုက်။ရေခဲတိုက်ပဲရေခဲတိုက်ပဲပြီးတော့ဒီဘက်မှာအဆောင်လေးရှိတယ်ဒီတားကြောဖြတ်တဲ့ဆောင်တော့ရေခဲတိုက်တို့အဒီဘက်ချင်းအောင်ဒီဘက်ချင်းအောင်သွားလိုက်အဲ့ဘက်ကသွားလိုက်ဟုတ်ပြီငါတက်ရောက်တဲ့ဒီကော်ရီဒါဒီကော်ရီဒါဟိုအရှိန်ဖြတ်ပြီးရောလေတောက်ပါကောင်တောက်ပါကောင်သွားလိုက်ဒီကောင်နာမည်ကြီးကြပဲလေနာမည်ကြီးနေတော့ပါတယ်အကဲမျိုးလေရေခဲတိုက်ကလည်းတိသားသွားငါကြားရတဲ့ဟာဒီမှာအဲ့ရေခဲတိုက်ကလည်းစိုးရကြတယ်နော်ဟုတ်အဲ့ဆိုအားလုံးဟောဖြစ်ရင်ဒီမှာပဲပြန်ဆောင်ရင်ဆောင်မယ်လေနော်ဟုတ်ပြီအဲ့တော့ဒီဘက်သွားပြီးဒီဘက်ပြန်လာမယ်နော်ဟုတ်လားဆင်ပြေရမလားပြေးပါပြေးပါတော့နှစ်ယောက်သွားပါဆိုတော့ရတယ်အဲ့မှာငါကတော့ဒီမှာဒီကော်ရီဒါရဲ့ဖြတ်ကမှာအရှိရွေးတော့အဲ့နှစ်နေရာဒါတားကြောဖြတ်တဲ့နေရာနဲ့ရေခဲတိုက်နဲ့ဟုတ်အဲ့ဆိုရင်ဟိုပါပြင်လိုအပ်တဲ့ပစ္စည်းတစ်ခါလေးယူပါလိုက်နော်ပစ္စည်းတူပြီးတော့တွားလိုက်မယ်နော်တွားမယ်လေဟိုပြင်မိပေးသွားလိုက်မယ်လေနော်ဟုတ်အော်ဒါမီပြင်ပေးသွားလိုက်ပြန်ဆောင်ညရနော်ညရတယ်တယ်ချစ်သွားလိုက်ဘာပါပြန်ပေးခဲ့ပေးခဲ့အဲထွက်ထွက်မင်းထွက်ထွက်ထွက်လိုက်တော့
့အဲဆိုခုနလမ်းကြောင်းနေအတိုင်းဆိုရင်တော့ဒီကနေမင်းတို့ဟိုဘက်ဆက်သွားအောင်မှာဒီဘက်နော်အေးဒီဘက်ဆက်သွားလိုက်ငါကဟိုဘက်ဆက်သွားလိုက်တော့မယ်နော်အေးပစ္စည်းတွေဆုံးပါလားအေးဆုံးလားဆုံးလားအဲ့ဆိုရကိုမလည်းနေတယ်ငါလည်းကွာတယ်ဟုတ်ကဲ့နေရတော့ခုယူလိုက်အခုဖွင့်တာနော်ဖွင့်ထားလိုက်မယ်ဖွင့်တာနော်ဖြစ်တယ်မလားဖြစ်တယ်ရတယ်တော့နှစ်ယောက်ပဲတခုဆိုလဲဒီမှာလန့်ပြလိုက်အိုင်ခွန်ကနေပြောကိုမရောတယောက်ပဲရှက်ငါရှက်ပြက်ငါကွာမှာဒီဘက်ပဲရတယ်အဲ့ဆိုသွားလေနော်သွားလိုက်ဟာနော်ယူစားရောနော်ဒီစားလေးလဲကြိုက်ပေါ့နော်သွားပြီနော်ဟုတ်သွားပြီဟုတ်ခုရှက်လားဒီဘက်ထဲဘယ်ဘက်ကိုချောအဲ့ဒီဘက်ရှက်ဒီလမ်းတော့ကိုယ်မူတာဒီဘက်မှာဒီဘက်ကိုဒီမှာကျမ brain box တော့ပွင့်တွေ့လားအထက်ငယ်လေးကြည့်ကြည့်ပါလားဘာမှတော့ခက်လို့ပဲနော်ဟုတ်တယ်ဘာမှတော့မရှိတော့တန်ကြားလိုက်လားကိုယ်ကြားလိုက်ပြီကိုမင်းမိုင်တော့ဘာပြောသေးသူ့ဘက်ကကြားတန်ထိုင်ကိုရှေ့ဆက်သွားကြည့်လိုက်ဆဆလုံးမျိုးပဲအတန်းထက်ကြဟင်းဘုလေးရဘုဝင်လေးရပုတ်အပ်အပ်အနိုင်နော်ဘုလေးရဆက်သွားကြည့်မယ်လေထူကြောင့်ဘုရရှိလာတော့မယ်အခုကြတော့အနားမရတော့ဟုတ်နာဟိုနေရာမှာပဲရတယ်လားအဲတောင်းလေးမှာခုဒီမှာတကားတစ်ချက်တွေ့လားဖွင့်လို့ရလားအကြည့်ကြီးတန်ကျိုးနဲ့ပြောတော့ခတ်တာတော့ခတ်ထားတယ်အော်ကိုဒါကလေအရင်တော့အလုံသမားကြီးတည်းရဲ့တန်ရာဖြစ်လိမ့်မယ်ဒီလားဟိုလူကြီးပြောတဲ့တန်ရာဒီရာပြောတာတင်နော်တော့ခတ်တာပုံရရင်တော့ဒီရာတော်တော်လေးချောက်လန့်မှုကြီးများလို့ဖြစ်အောင်ဒီစည်းရုံမှာအလိုတော့ခတ်ထားတဲ့အခန်းတွေဟာအရန်ကိုကျမ်းပြောဒီလားအရန်ကို၆လန့်တဲ့အခန်းတွေကိုတော့ခတ်ထားတယ်လို့ကြားဘူးလေကြည့်ဒီမှာလည်းအရင်တော့ဝန်ထမ်းနေနေရလေအခုသူတို့ကိုလည်းအဲ့လိုမျိုးအရန်6လမ်းလို့အကုန်လုံးလည်းမရှိကြတော့တာဖြစ်လိမ့်မယ်ဝင်လို့တော့မရအောင်တော့ခတ်ထားအထဲမှာခွေးတောင်အောင်ရှိတယ်တွေ့လားအေးခွေးပဲရှိထမင်းချက်ထုတ်လိုက်ပါဦးဘာမှတူကြအောင်မရှင်းတော့အဲ့ဆိုအဆိုကိုဘာမဆက်ကြည့်လိုက်ဟာဖွင့်ရဖွင့်လိုက်အာဟုတ်ကြီးမအဆောင်တစ်ခုတော့တွေ့ရတယ်။သွားကြည့်ကြည့်ရအောင်။သွားကြည့်ကြည့်လိုက်ခင်ဗျာ။ဒါခလူရီပဲသွားတားကြောဖြတ်တဲ့အခန်းနေနေကြည့်လား။ဟုတ်လောက်တယ်။ဓမီနဲ့ထိုးကြည့်လိုက်ပေါ့။ဒါအရင်တော့တားကြောဖြတ်တဲ့အခန်းအခုတော့ပစ္စည်းတွေထားရတာတော့တွေ့ရ။စီဆုပ်ဘာတမီထိုးပြီးပါအောင်ချက်မြင်ရလားရှာရပစ္စည်းတော့ဆုပ်ပြီးထားတယ်အဲ့ဒါကိုဒီဘက်ကပတ်ကြည့်ရမယ်တလားတော့ခတ်ထားအဲ့ဆိုဝင်လို့ရမယ်အပေါက်ရှိတာပတ်ကြည့်မယ်ဘုဘနာရှိတော့ကြည့်ရအောင်လိထားနော်ဟုတ်အဲ့မှာနောက်မှာအပေါက်ရှိတာချက်ကြည့်ကြည့်ပါလားမာတော့အပေါက်တော့မြေသွားလိုက်မယ်နော်ခဲ့သွားလိုက်ပါလေကိုကြီးမြင်ရလားအောက်မြင်ရတယ်မြင်ရတယ်မလေးသိချာတော့မဖန်ခွဲစာကြီးလားမသိဖြည့်ရှော့ဒီလိုတစ်ချက်ကြည့်ကြည့်ဒီမှာတံမီးလေးနဲ့ဟုတ်အော်ကိုကြီးဒီမှာလေးအဲအတန်းကြလိုက်အတန်းလေးစံကြလိုက်တာအဲကိုကြလိုက်တယ်ဒီဘက်ကိုထိုးကြည့်လိုက်အမှားတော့မရှိဆော့ဆော့အတန်တန်တော့ကြားတယ်တန်တန်တော့ကြားတယ်ပြီးတော့ဒီနေရာကကိုကိုတခါပြောရဲ့မှန်ကွဲနေရလားမသိဘူးအဲ့ဒါဘယ်နာမှာလဲလူတယောက်ဒီမှာလာပြီးတော့အပေါ့သွားရင်းနေလေဒီရှိမှလားမသိဘူးအပေါ့သွားရင်းနေအဲ့မှာရုတ်တရက်မှန်ကွဲကြပြီးတော့တခါလှုပ်တယ်နေရလေဟုတ်မှာဟုတ်မှာမှန်ကွဲနေပြီတွေ့လားအော်ဒီနေရာလားဒီကဖြစ်ပေါ်ပြန်လိမ့်မယ်ဟုတ်တယ်ဒီမှာမှန်ကွဲစာရည်နဲ့ကိုခုတစ်ချက်သွားကြည့်လိုက်ဟုတ်စကြည့်ထားအမလေးဒီနေရာဖြစ်လိမ့်မယ်မှန်ကွဲသွားပြီးတော့လေပရင်းဘောက်က
လှုပ်လာလို့ဆိုပြီးတော့သူချက်ချင်းထွက်သွားတယ်ဆိုတဲ့နေရာလေးဒီနားကလူတယောက်ပြောတာဟုတ်တယ်ပြီးတော့ဒီနေရာမှာလဲခုနအကိုအတန်တန်ကြားလိုက်တယ်အင်းတော့အဲ့ဘက်ကနေဘူးတစ်ချက်ပတ်ကြည့်ပါလားဟုတ်အဆင်ပြေလားအပင်တွေတော့ရှိတယ်ဟုတ်လားနည်းနည်းလေးတွေ့ကြည့်လိုက်ဒီချဲမှာဘာရှိလဲမသိဘူးလေသူပြောတာဒီမှန်ချက်ကြီးကလှုပ်လာတယ်လို့ပြောတာအဲ့တော့ဒီမှန်ကြီးကကွဲကြသွားပြီးတော့တကားကလှုပ်နေရတဲ့ဒီထဲဟာကိုရိုက်မလားကိုရောက်တော့နေချက်သိမ်းတော့ထားလာချဲမှာရှိတယ်ကိုတစ်ချက်ကြည့်မယ်ဘူးတမ်းပြီးထိုးတာအင်းရှိရလားခဏနေအောင်တမ်းပြီးထိုးပြအမလေးအထဲမှာတော့မရဘူးဒီစီအဟောင်းလေးပဲအင်ဂျီအစုပ်တထဲအင်ဂျီအစုပ်တထဲတော့တွေ့တယ်။ဘာဘွိုင်းလာအိုးကြီးတည်နေဟုတ်တယ်။ဟုတ်လေ။ဘူကဘာထူးကြောင်းမှာဆက်မရှိရော။အဲ့ဒါအကိုတို့ညာထူးကြောင်းမှုရှိရအမှန်ပဲတိလား။ဟာရအောင်ပါလို့ချွတ်ချွတ်နဲ့အတန်ကြီးကြားနေရခုလာအဲ့ဆိုကိုဒီမှာဆက်မနေနဲ့တော့အကျွန်တော်အခုအဲ့နာမည်ကြီးတဲ့တားဖွားမီးရဲ့ဆောင်ကျွန်တော်ဒီကော်ရီဒါကိုဖြတ်သွားမှာပါဒီလိုချိန်ကြတော့လေဗျကော်ရီဒါမှာခုလိုသွားတာနောက်ကတယောက်ယောက်ပဲပြပါလာသူလိုလိုချက်ချက်နောက်လှည့်ကြည့်ရတာလေไซโคโลဖြစ်ပြောကြတာတော့ဒီသားဖောင်းမြေဆောင်မှာအဲ့နောက်ကနေဇပိုးတွေပါဖြတ်အုပ်တယ်နော်သူ့ကိုတခုခုနဲ့ရိုက်နေအတန်ကြီးတန်းဘယ်ရတော့လာမှန်းတော့မသိဘူးဒါပေမဲ့အဲ့လိုတခုခုကျွန်တော်ကိုစိတ်ထဲမှာတခုခုတော့ဖြစ်စေတယ်အဲ့တန်းဒါကတော့ကျွန်တော်သွားနေရဲ့ဒါတကယ်ကိုနာမည်ကြီးနေတယ်ဆိုတော့ဒါသားဖောင်းနဲ့မြေဆောင်ပေါ့ဗျာဆောင်မအောင်ကျွန်တော်ဘာတွေများထူးခြားရရှိအောင်မလဲပေါ့ကဲဒီမှာခဏကြောက်ရအောင်ကျွန်တော်ဒီပေါ်မှာဒါဖွာခံပြအဲ့တော့ဒါဖွာခံကိုကျွန်တော်အရင်ဖွင့်ကြည့်လိုက်မယ်ဒီမှာပါရှိမလဲဆိုတော့ဒီမှာတော့ကျွန်တော်တို့ပုံမှန်မီးရဲ့ဆောင်ဒါဒါဖွာဆောင်နေလိုပဲပေါ့နော်ပစ္စည်းကတော့ထွေထူးတော့တိတ်ထူးကြတော့မရှိဟိုကျွန်တော်ကြားတာကြားတဲ့လောက်ကတော့ဒီခန်းလေးကိုအဲ့လိုဝင်တဲ့ကာကြရင်အခုဆရာဝင်မတွေပါတယ်ဆိုတော့တော့ကစပွေးပါဖြတ်ရိုက်တယ်ပါကြားတယ်ဗျခုတော့ဆရာတော့တိတ်ဆိတ်ပြီးတော့ဘာမှထူးထူးတော့မရှိဘူးကြာအဲ့တော့ကျွန်တော်နောက်တစ်ခန်းကိုသွားကြည့်လိုက်မယ်ဒီခန်းကတော့ချက်ပြန်ပြီးတော့ပိတ်ထားလိုက်မယ်ဗျဆိုတော့ဒီဘက်ကအခန်းတစ်ခန်းဗျကျွန်တော်ပေါ်စဖွင့်ကြည့်လိုက်မယ်ဒီမှာလည်းပါတယ်ထူးကြတယ်ရှိအောင်မလဲပေါ့ဘာမှတော့တိတ်တော့ထူးကြတော့မတွေ့ဘူးဗျ။ဘာမှမရှိတော့ကျွန်တော်ပြန်ပြီးတော့ပဲကျော်ပြန်ထွက်လိုက်မယ်ဗျ။ကျော်ပြန်ပြေးထားလိုက်မယ်တော့အဲဆို။ဘာမှတော့ထွေးထူးတိတ်မတွေ့ဘူးဗျ။ဆက်ကျွန်တော်တိုင်းမလို့တော့ထူးကြရမလို့မတွေ့ရဘူးဗျာ။အဲဆိုကျွန်တော်တို့ဟိုဘက်ကိုတစ်ချက်ပတ်သွားကြည့်လိုက်အောင်မယ်။အားရတွေ့အောင်လဲဆိုတာ။ဒီဘက်ကအခန်းနေရာတော့ကျွန်တော်ထင်တဲ့ဒါတန်းစင်ကန်းနေဗျဒါဘေးစင်အဟောင်းနေဗျဘာမှတော့ထူးရရအရေးအကြောင်းတော့မတွေ့ရအောင်ဒီဘက်ကဆိုတာအင်းဒါပေါ့နော်အင်းဒါကြီးနှစ်တည်ကြာနေလို့ဆွေးပြီးတော့အဲ့လိုမျိုးဟောင်းနေတာပဲရှိရတခြားထူးထူးခြားခြားအရေးအကြောင်းတွေ
အလိုမျိုးချီရလဲရတော့တိတ်မတွေ့ရဘူးဗျာ။အဲ့တော့ကျွန်တော်ဒီဘက်ခန်းနေကိုတစ်ချက်ပြန်ကြည့်လိုက်အောင်ဗျာဟိုဘက်ကဟာလေ။ဟုတ်ရာရေခဲတိုင်းမလား။ဟုတ်တယ်ဟုတ်။ဒီဘက်မှာလည်းတော့ရှိတယ်ဒီဘက်မှာတိပ်ပင်နေတယ်အဲ့ဆိုရင်ခုဒီဘက်ကိုသွားလိုက်အခုဒီဘက်ကိုသွားလိုက်ဟုတ်ဟုတ်ဟုတ်ကိုကြီးအတန်ကြားလိုက်တယ်တောက်ထွေးမသွားရတော့ဘူးဒီနားပါလားအင်းအဲ့ဆိုရင်ဟိုဟာဒီဘက်ကိုရင်ပတ်ကြည့်လိုက်မယ်ပြီးမှအခုနှစ်ယောက်ပြန်ပြီးဒီဘက်ကိုလာလိုက်မယ်နော်ရေခဲတိုင်းနော်။အရေခဲတိုင်း။မလို့။ခေခါနော်။ဟုတ်။ခုနဘာတိုင်းကြားရလဲ။ခဲရနေအဲ့လိုချွတ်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 ။အနေရလား။ပုံနေရတယ်ဒီရေခဲတိုင်းကလေလူတွေတည်ပြီးွားလို့ရှင်။ဒါရှင်ခွဲပြီးွားရင်ဒါနန်းလိုက်တာ။ဟိုမနေ့ပိုင်းလေလို့ညာပိုင်းတည်သွားတဲ့သူတွေပိုင်းဆိုလို့ရှိရင်ကွာလို့စင်ုံကမလာသေးရင်ဒီထဲမှာထားတာလို့ကြားဘူးလေအနှက်တော်နန်းနေနော်ဒီဘက်ကိုပတ်ကြည့်ကြမလားအမောဆက်ရှိတယ်ဘယ်ကိုဓာမီထုတ်ပြအောင်အစာဦးတစ်ခုလားအစာဦးတစ်ခုတော့ရှိတယ်အပင်နေတော့အရန်ပိန်နေနော်သွားလို့မရဘူးမရလောက်ထင်တယ်အရင်မသွားတော့မရတော့သွားတော့ဒီကလည်းဝင်လို့မရလားဘူးနော်ဒါတော့ပတ်ကြည့်ပါတစ်ချက်တန်ကြားလိုက်လို့ဒါတော့ချိုးချိုးတည်းရတော့မြန်ရဲကြားနေရနော်ဒီဘက်မှာဘာမှအထူးကြောက်မရှိသေးဘူးအဘကပတ်ကြည့်လိုက်မင်းငကားပိတ်ထားရယ်မအနေနဲ့လည်းမကောင်းအဲ့ဆိုကိုခုနအတန်းကြားနေနေအောင်ပြန်သွားကြည့်လိုက်နော်ဟုတ်အဘကကိုတိတ်ဆောင်မသွားရတော့ဘူးစားရအကိုလည်းပါတယ်ဘလို့အတန်းကြားရလဲအဲ့လိုချွတ်ချွတ်ချွတ်လို့အတန်းကြားရဟုတ်တယ်အဲ့အစာဦးတဲရနေပြီးအဲ့လိုအတန်းကြားလိုက်တာပြန်ရောက်နေကြပြီ။ခုမှရောက်တာ။အစင်ရောပြည်ရယ်။ဘာတွေ့ခဲ့ပြောပါ။ဟမ်ဆွဆောကအဲ့ဒီရေခဲတိုက်ဘက်မှာပတ်နေတော့နောက်ကနေအဲ့လိုမျိုးလိုက်လာတယ်လို့မျိုးတန်ကြား။တန်ကြား။အင်း။ဘယ်ဆောက်အောင်ဆင်ပြေတာ။ဒီမောနေလဲ။ပြီးကင်မရာပြုံးအောင်ဟမ်။တက်ပြီးရယ်။လို့ပြရယ်။အစင်ပြည်လား။ပြည်ရယ်။ तू ကအဲ့မှာအတန်ကြားတာကျွန်တော်ကရှေ့မှာကင်မရာနဲ့အဲ့မှာနောက်လှည့်ကြည့်တော့အမလူကြီးလူမျိုးကျွန်တော်နောက်မှာကတ်လိုက်။အဲ့ငါ့ကို तू ကလမ်းမကိုလိုက်ဘူး။အဲ့အိုင်ကိုတော့ထိုးချင်မရအောင်နှစ်ယောက်သားအဲ့ဒီဘက်ပြေးလာပြောပြီးမှဟိုအေးစေးဘယ်မှာဘာထိုးချင်ထိုးကြရင်ငါရဲ့ဒီမှာချောင်းလမ်းမှာဟိုအတန်ကြားရပြီးဖြစ်တယ်အဲ့ဆိုရင်ကျွန်တော်တို့ဟိုဘဲခန်းနေချင်းသေးတယ်ဒီဘက်ကရေခဲတိုင်းနဲ့ဒီဘက်ရောကိုကျွန်တော်မင်းတို့သွားပြီးပါလားငါလည်းဘက်ကတားဖားမိရဆောင်သွားပြီးပါအဲ့ဆိုဟိုတခန်းကြံနေရလေအဆောင်တဆောင်အဲ့ဆိုတော့အကောင်တူတူပဲသွားမယ်လေခွဲသွားကျွန်တော်အဲ့ဆိုရင်ကျွန်တော်လူသွားလိုက်မယ်လေအဲ့နော်အေးသွားမယ်အဲ့ဆိုလေအဲ့ဆောင်ဟိုသွားလိုက်မယ်အဲ့ဆိုနော်ပေးရတယ်ဒါဒီဘက်လားဒီဘက်ချင်တော့တော်
ဟုတ်တယ်ဒီဆောင်မှာဒီဆောင်ကအမျိုးသမီးတယောက်ဒီဆောင်ထဲမှာတော့တော့နေတော့ကြားတယ်ဟုတ်လားပြီးလိုက်ရှာရင်မတွေ့တော့ဘူးလေအင်းတော့ဝင်ကြည့်လိုက်မယ်နော်ဖြာကိုဖောက်ကလည်းပေးတာလေကြာလားอืมခွဝီချယ်ကူတော့တွေ့ဆောက်ဦးကတော့ပြန်ပြွင့်ထားတဲ့ဟာဖြစ်မှတိလားအရင်ရောဒီမှာတော့ပြီးတော့လူနာတင်တဲ့ဂရင်းနေပဲရှိတယ်တိတ်တော့ထူရတာမတွေ့ဘူးဒါဒီဘက်တစ်ချက်ကြည့်ကြဂရင်းဂရင်းအဟောင်းနေပါပဲဘာမှတော့တိတ်ထွေထူးတော့မရှိပါဘူးပြောဆောက်ဦးကလည်းတိတ်မဟောင်းသေးတော့သူ့ပုံစံတိတ်တော့ဟိုရန်ကြီးကြောက်ဖို့တော့မကောင်းအဲ့ဒါဆိုရင်ကျွန်တော်တို့ဒီဘက်တကားဘောက်ကနေတွားကြည့်လိုက်မယ်အပြင်ရှောင်းလောင်းချက်ကြည့်လိုက်မယ်ရှောင်းလောင်းချက်ကြည့်လိုက်မယ်ဒီဘက်ဆင်းရအောင်နော်မတွားလဲရှိတယ်လားပြီးတော့လဲနေဝင်ကြည့်လိုက်မယ်။ဝင်ကြည့်လိုက်မယ်နော်။ကိုရန်ဆုံးဝင်တော့။အိမ်နာပဲမလား။အိမ်နာအဟောင်း။ရှေချိုးကောင်။တခါကြီးပါရမ်းမဖွင့်နဲ့ဘူးနော်။တဲမှာငိုတို့တွေပါထိုင်နေအောင်။အိမ်နာလဲဒီမှာတော်တော်ပြည့်စည်နေပြီဒီမှာຫນွေကြီးပေါက်နေတယ်တကားကြီးလည်းချက်တွေလန်းနေတယ်ဟာအိမ်တိုင်းမှာတုတ်ခတ်ထားရဲ့အခန်းနေလည်းရှိရဲ့နော်ဒီမှာဒါဒီအိမ်သားဆိုတုတ်ခတ်ထားဒီနှစ်ခုတော့ပွင့်တယ်သူတို့ဒါဒီစေးရုံမပိတ်ခင်တော့ဒီနှခန်းကိုသုံးမှုရတယ်ဒီခန်းကတော့ခတ်ထားတယ်အရင်အဟောင်းကြီးတော့မဟုတ်ပါဘူးနော်ဟဲ့တိတ်ထူးကြောင်မှုရှိရင်လည်းအပြင်နာပြန်သွားရတော့မယ်နော်အဲဒါကျွန်တော်အပြင်ပြန်မဲ့ကြည့်လိုက်နော်ဟုတ်ဘာမှလည်းမထူးရဘူးဆိုတော့နော်အေးငါလည်းဘိုက်တော်တော်စားရနေပြီအဆောင်ပြန်ရမယ်ဟုတ်နေရာကြီးလည်းစုံသွားပြီမလားဟုတ်တယ်ခုပါဦးပါလေပါမုတ်တို့အားလုံးကြော်တော့ပါတယ်အဲဒါနားရနေရာပြန်ပြီးတော့အေးနားပြီးတော့ဟိုမိုးလေးပါလေးစားပြီးတော့ဟိုအပြင်တိတ်ထူးကြောင်မှုရှိတော့ဆိုပြန်မယ်လीနော်ဟုတ်ဟုတ်ငါလည်းဘိုက်တော်မိုးလေးမှပြန်ပါမလားအေးမိုးလေးတည်းကြော်စောင့်ကြည့်တိုင်းမယ်လीဟုတ်ရှောက်ပြီမောင်မွေးနေရကိုမီးလေးဖွင့်လိုက်ပါမီးရင်ဖွင့်မီးရင်ဖွင့်အဲ့ဒီလုံးကအောက်ပြုတ်ကြတယ်ဒီမှာကိုမိုင်အဲ့လေအောက်ကြတယ်ဒင်းလေးနည်းနည်းစောင်းတယ်နော်ဒီဘက်မှာစောင်းကလေးကစောင်းလို့လားပစ္စည်းတွေအကုန်လုံးဒီဘက်မှာတင်ခဲ့တာပါမထွက်ခင်တော့ဒီမှာအရင်လေးလေးပစ္စည်းတွေစစ်ကြည့်ဦးပစ္စည်းတွေစစ်ကြည့်ဦးဒူတွေပါဝင်ထားမှာဆိုလို့ပေါ်ကကြောင်းဝါတက်ပြီဘက်ထရီတစ်ခုတော့ရှိတယ်ရှာရယ်စုံနေကြတာဘာမှတော့မပြောဘူးအဲမကကင်မရာလေးတက်လိုက်အောင်ပါခရင်ကတည်တာဆောင်းသွားတယ်ဟုတ်ဘလူတွေဖြစ်တာလေလို့ဆုံးမအောင်မင်းတို့ဘာကြီးကြုံတာလဲအဲ့ဘက်မှာငါထင်တော့တယ်နဲ့အဲ့ရေခဲတိုင်းဘက်ကအဲ့ဘက်မှာဖြစ်တာစားရငါထင်တယ်ကြမ်းတယ်ဆိုမျိုးအဲ2ယောက်သွားတာပဲပူကောင်းတယ်တော့မဟုတ်တယောက်လေးဆိုတာပူတော့ဒုက္ခရအောင်မဟုတ်ဘူးမြို့ကသွားတဲ့အဲ့ရှောက်လန်းမှာကလေးရယ်နော်အဲ့လိုဟုတ်တယ်ဒီသွားတဲ့ရှောက်လန်းမှာတွေကလာရိုက်တယ်လို့မျိုးအဲ့လိုအတန်ကြာဟိုကော်ရီဒါမှာလားဟုတ်တယ်ဟုတ်တယ်အဲ့ရှောက်လန်းမှာတွေကပြရနောက်တစ်ခေါက်ကအဲ့ရေခဲတိုက်ရှိမှာနော်ဟုတ်တယ်ရေခဲတိုက်ကိုသွားတဲ့အချိန်မှာတော့2ယောက်ခွဲလိုက်တာဟုတ်2ယောက်ခွဲတော့ဒီဘက်ချမ်းသွားတယ်ဘုကဒီဘက်ချမ်းကျွန်တော်ရေခဲတဲ့ဘက်ကိုသွားမယ်ပေါ့အဲ့ချိန်မှာဘူပါတဲ့ကြာမှာအတန်ကြားလိုက်တာလို့ချွချွနဲ့တန်ကြာအဲ့နဲ့ဆက်မသွားရဲလို့ကိုမင်းစောင်းနဲ့တူတူရေခဲတဲ့ဘက်ကိုသွားတယ်ကြောက်ရင်သွားတာရေခဲတဲ့အဲ့ရေခဲတိုင်းမှာလဲပြီးတော့အပုတ်နိုင်နေလေးရဲ့နှစ်ယောက်ကအဲ့နဲ့မခံနိုင်တော့အဲ့နဲ့ဟိုရေခဲတိုင်းဆိုတော့ဆက်ရရလူတွေလူတွေထားတာဆိုတော့လူတွေပုံစော်လူတွေပုံစော်အနံ့ရတော့တိတ်တော့မထူးတော့မထူးစမ်းပါဘူးဒါပေမဲ့ဟိုဘယ်လိုပြောမလဲအနံ့မရရလား
အဲ့အဲ့မှာအနေရတယ်ပြီးတော့အဲ့ဟိုဘက်ဘေးကဟိုဟာလေးကိုကြည့်ရနော်ကိုအဆောင်လေးလားမသိဘူးအဲ့မှာခြုံလေးနဲ့ဆက်သွားလို့မရတော့အဲ့ဒါနဲ့အဲ့မှာတစ်ပင်တော့ပေါ်တယ်ငါတို့ကောက်တွေ့တယ်ကြည့်ရတယ်ဘယ်တော့သွားလို့မရအောင်အဲ့ဒါနဲ့အပင်နေကြတော့သွားသည်သွားခဲ့သည်လားမတူအချောက်ကန်နေရလေအဲ့သူဟိုဟာဘရမဖြစ်အတန်ကြားနေရဘက်ကိုပြန်ပတ်သွားတာအတန်ဘလို့ကြားလဲချွတ်ချွတ်နဲ့ကြားလေအဲ့ကြောင့်မို့လို့ပြီးတော့မှအဲ့ဘက်ကိုပြန်နောက်ကနေလိုက်တာလားလို့ဟုတ်ဟုတ်ချွတ်ချွတ်ကြားတာအရင်ပြီးတော့မြက်ကိုမင်းစွမ်းနဲ့တူရေခဲတဲ့ဘက်ကိုသွားတယ်အဲ့မှာအနံ့ရတယ်အနံ့ရပြီးတော့မှဒီဘက်ကိုပြန်သွားတာပြန်သွားတော့မှနောက်ကနေအဲ့လိုမျိုးလိုက်လာသလိုမျိုးကြီးလေခြေတန်ကြားလိုက်တာကွာခြေတန်နာမဲ့မျိုးနဲ့ခြေတန်မဟုတ်ဘူးတိလာလို့တိတာရေကွာအနောက်မှာလုံးဝကတ်လာသလိုအဲ့နဲ့လှမ်းပြီးကိုမင်းဆောင်တော့လှမ်းဆွဲလိုက်သေးရဲ့អော်ပြီးတော့ဟုတ်တယ်ကျွန်တော်ကခြေတံမကြောက်ဘူး तू អော်မှကျွန်တော်နောက်ကိုလှည့်ကြည့်တော့အဲ့ကျွန်တော်နောက်မှာအရေးတခုကတ်ပါတော့တော်သေးတယ်နင်းအောင်မလို့အေးလေအပြောအဲ့ကျွန်တော်ဆက်ပြီးမနေရတော့ပဲနဲ့အဲ့ဒီနေရာပြန်လာလိုက်တာကိုမောင်လားဆောင်ပြီးငါတယောက်ပဲတော့တာငါတော်သေးတယ်မင်းလောက်သိမဆိုးအဒီကော်ရီဒါအရှိကြီးလေဟိုကော်ရီဒါကြီးလေအဲ့ကော်ရီဒါမှာပဲလို့ငါရှောက်နေနေတယ်လို့ဘေးနားကလို့ချွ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 တော့ကြားပြီးတွတ်တွေတွတ်တွေဘော်ဒီဘော်ဒီကိုအဲ့လိုမျိုးငါထိတင်ထုတ်တလူလူကန်လှုပ်တလူလူအဲ့လိုမျိုးဘန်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 ဆိုကြအေးငါတော်ရဲတော့တိရတိုင်းငါလည်းတော်တော်လေးလက်လိုက်တယ်ငါလည်းမင်းတို့ကိုပြောတော့ဘူးမင်းတို့ကငါတဲ့ပူဆိုးတယ်တော်သေးရောနှစ်ယောက်သွားပြီလို့ပဲနော်ဘူးကတယောက်တည်းဆိုရင်ဘယ်လောက်ကြောက်နေလဲတော်တော်လန့်ဝါအဲ့ချိန်တော့လုံးဝအနောက်မှာတော်တော်ကန့်နေပြီအတန်ဟုတ်တယ်ကျွန်တော်ဒီကြောကုန်းဝင်နောက်မှာအဲ့အရေးကဖြတ်နေရပြီးအဲ့နောက်မှာတစ်ပင်နေရဟိုလိုမျိုးလေအကိုင်းကြီးထွက်နေရတယ်နော်အချုံချုံအဲ့နောက်မှာတော်တော်ရှုပ်တယ်အဲ့ဘက်ကိုတိုးသွားတဲ့အချိန်မှာအရှိဆက်ပြီးမသွားရတော့အဲ့ဒီနည်းကဒီဈေးရုံတွေတော်တော်ကြီးကြီးနဲ့တွေ့ခဲ့တာဟုတ်ဟိုကမိုးကလေလင်းအောင်ပါလင်းအောင်ပါဆိုတော့မိုးလင်းတာနဲ့ဘာဖြစ်ပစ္စည်းတွေတိမ်ပြီးတော့သွားလိုက်မယ်လေနော်ပစ္စည်းတွေတဲ့တော့သူတိမ်တာမရှိဘူးမလားမရှိဘူးညာကင်မရာပစ္စည်းတွေပဲမလားအဲ့ဆိုကင်မရာပစ္စည်းတွေတော့ပြောရမှာဘာဖြစ်မိုးလင်းတာနဲ့ပြန်လိုက်မယ်လေနော်နားချင်သွားနားရနော်ဟာလေးခဏနေနားမှာဟုတ်တယ်ပုံစားလိုက်အမေဟိုမှာအိတ်တယ်မယ်တော်လေကောတော့ခုပဲသားအောင်မတော်ပြီဒီကလေအမသွားသွားကြီးတော်ပြီတော့ခုပဲ